အလုံးမဲမိင်္ဂလာပါခင်ဗျာချက်စီးအသင်းကိုအချက်ညိုအပေးနေကြတဲ့ချက်စီးရဲ့ပြိုင်ပွဲတွေအလုံးကိုကျွန်တော်ရဲ့ CBTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေဒီကနေ့တော့နောက်ဆုံးရရှိထားတဲ့ချက်စီးသတင်းတွေကိုစူးစူးပေါ်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတွေကိုကြည့်မယ်ဆိုရင်တော့အပြောင်းအရွှေ့သတင်းတွေကိုမသွာခင်မနေ့က UEFA ကအကောင်းဆုံးကစားသမားရွေးချယ်မှုတွေနဲ့အတူဒါချန်ပီယံလိမဲခွဲတဲ့ကိစ္စတွေအလုံးကိုပြုလုပ်ခဲ့ပြီးဖြစ်ပါတယ်ဒီနေ့ထမချက်စီးသင်းရဲ့ကစားသမားတွေရောနည်းပြတွေပါအကောင်းဆုံးစုတွေကိုအတိအကျရရှိခဲ့တယ်လို့ မဲခွဲမှုမှလည်းချက်စီးသင်းအနေနဲ့အတိုင်းအတာတစ်ခုထိတော့တာကံကောင်းနေလို့ပဲဆိုရမှာဖြစ်ပါတယ်ဒီနေ့သားမှာချက်စီးသင်းရဲ့ဂုဒုမာနေရကစာပြောရရင်တော့ဂုဒုမာအဒရာမန်ဒီကပြိုင်ပတ်တာမန်ချက်စတာစီးတီးသင်းရဲ့ဂုဒုမာဖြစ်သူအန်ဒါဆန်ရဲ့တိဘောက်ကိုဒရိုက်တို့ကိုကြော်ပြီးတော့အကောင်းဆုံးဂုဒုမာစုကိုရရှိခဲ့ပါတယ်ဂုဒုမာစုအတွက်ရေးချေရမှာတော့အဒရာမန်ဒီက286မဲအထိရရှိခဲ့ပြီးတော့အန်နာဆန်က154မဲနဲ့တိဘောက်ကိုဒရိုက်က96မဲရရှိခဲ့လို့အဒရာမန်ဒီကမဲအများဆုံးနဲ့ကျွန်တော်အကောင်းဆုံးတစ်နှစ်ဒါ UEFA ရဲ့ အိုးမားစုကိုရရှိခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်ချက်စီးသင်းရဲ့နောက်တန်းတွေမှာတော့စီဇာအက်စပလီကွီတာနဲ့ရူဒီကာဒိုကတော့ကံကောင်းစွာနဲ့ပဲအကောင်းဆုံးကစားသမားစုတွေအဖြစ်ကနေရွေးချယ်ခြင်းမခံရဘဲနဲ့ပြိုင်ဘက်မန်ချက်စတာစီးတီးသင်းရဲ့နောက်ခံလူရိုဘင်ဒီယက်ကပဲ299မဲအထိရရှိခဲ့ပြီးတော့ကွီတာက135မဲနဲ့ရူဒီကာက88မဲရရှိခဲ့တာကြောင့်ပြိုင်ဘက်ကစားသမားဖြစ်သူရိုဘင်ဒီယက်ကပဲအကောင်းဆုံးနောက်ခံလူစုကိုရရှိသွားတာပဲဖြစ်ပါတယ် ကွင်းလယ်နေရာအတွက်ကတော့ကျွန်တော်တို့အားလုံးရဲ့အချစ်တော်အန်ဂိုလိုကန်ဒီကပဲ163မဲအထိရရှိခဲ့ပြီးတော့ခေမီဒီရိုက်နာက169မဲနဲ့ဂျော်ဂျီညိုရိုက149မဲရရှိခဲ့လို့အန်ဂိုလိုကန်ဒီကဒါ UEFA ကနေရွေးချယ်တဲ့အကောင်းဆုံးကွင်းလယ်ကစားသမားဆုတစ်နှစ်တာအတွက်ရရှိသွားတာပဲဖြစ်ပါတယ်။နောက်ကျွန်တော်တို့ UEFA ကနေရွေးချယ်တဲ့ဒါထောင်ပော့တိုက်စစ်မှုတွေအတွက်ကတော့အာလင်ဟာလန်ကရရှိသွားပါတယ်။အဲ့ဒီနောက်ဒါ UEFA ရဲ့ Man of the Player ပေါ်တစ်နှစ်တာအမျိုးသား player အကောင်းဆုံးစုကိုတော့အားလုံးသိထားတဲ့အတိုင်းပဲဂျိုဂျင်ညိုကရရှိခဲ့ပါဗါးဂျိုဂျင်ညိုက185မဲအတွက်အဲ185မဲအထိအဒီစုအတွက်မဲပေးခံရပြီးတော့ဒီဘရိုင်းနာက169မဲနဲ့အန်ဂိုလိုကန်နီက160မဲရရှိခဲ့တယ်လို့သိရတာပဲဖြစ်ပါတယ်ချက်စီးသင်းရဲ့ပွဲလည်ကစားသမားနှစ်ယောက်ဖြစ်တဲ့ဂျိုဂျင်ညိုနဲ့အန်ဂိုလိုကန်နီတို့ကတော့လက်ရှိချိန်မှာ individual award တွေကိုရရှိခဲ့ပြီးတော့ဂျိုဂျင်ညိုအနေနဲ့လည်းမနစ်ကရာသီမှာချန်ပီယံလိစူပါကက်နဲ့ယူရိုဖလားတွေရရှိခဲ့တယ်လို့ဒီနှစ်ဦးရဲ့ ဒါချက်စီးကစားသမား2ဦးရဲ့ individual award တွေကချက်စီးသင်းရဲ့ကွင်းလယ်မှာတကယ်ကို effect ဖြစ်လာနိုင်တာပဲဖြစ်တယ်။ချက်စီးအသင်းရဲ့ကွင်းလယ်ဟာတကယ်ကိုတောင့်တင်းတဲ့ကွင်းလယ်ဆိုတာကစားသမားတွေရဲ့စုတွေကတတ်တယ်ပဲ။ဒီရသည်မှာလည်းချက်စီးအသင်းရဲ့ကွင်းလယ်ဟာပြိုင်ဘက်တွေတို့အိမ်မဆိုးဖြစ်နေဦးမယ်ဆိုတာတော့အသေးစားပဲဖြစ်ပါတယ်။နောက်နီးပြနေတဲ့အတွက်ရွေးချယ်ရမှာတော့ကျွန်တော်တို့ရဲ့နီးပြကြီးဖြစ်သူချက်စီးကိုချန်ပီယံလိရောစူပါကပ်ရောနှလုံးလုံးရအောင်ဆွတ်ဆောင်ပေးနိုင်ခဲ့တဲ့တော့မတ်တူခေကပဲ358မဲတိရရှိခဲ့ပြီးတော့ အီတလီနီပြာဂျီမန်စီနီကတော့192မဲရရှိကာဂွာဒီယိုလာက198မဲရရှိခဲ့လို့တိုမတ်တူခေကပဲအကောင်းဆုံးသော UEFA ရဲ့တနှစ်တာနီပြာစုကိုရရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်ချက်စီးဘက်ကတော့ဒါဂိုးသမားရယ်ဒါကွေးလေနေရာရယ်နောက်အကောင်းဆုံးမျိုးသား player စုရယ်နောက်ဒီနီပြာစုကိုရရှိခဲ့လို့၄ဆုထိတင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ဒါ့အပြင်မဲခွဲဆုံးဖြတ်တဲ့ဒါ group stage မဲခွဲပွဲမှာတော့ချက်စီးသင်းက group H မှာကြာရောက်ခဲ့ပြီးတော့ Serie A ကလပ်အသင်းဖြစ်တဲ့ Juventus နဲ့နောက် Russia ကလပ်အသင်းဖြစ်တဲ့ Zenit နောက် Süper Lig ကလပ်အသင်းဖြစ်တဲ့ Melbourn တို့ ਨੇ ကြောက်ရောက်ခဲ့ပြီးတော့ဒါ Juventus <laughs> လောက်ပဲကျွန်တော်နေနဲ့ဒါ3းထားမဲ့အနေသားရှိတာကြောင့်ဘာပဲပြောပြောကျွန်တော် Group H ကတော့နည်းနည်းလေးခြောက်နေ Group State ကနေပြီးတော့တက်လန်းနိုင်မဲ့အခွင့်အရေးရှိနေတယ်လို့ဆိုရမှာဖြစ်ပါတယ်ဒါပေမဲ့တခြား Group State တွေကိုလည်းပြိသက်တွေနေနဲ့ကြည့်မယ်ဆိုရင်တော့အရန်ကြီးချက်တဲ့ဒါ Group တော့မရှိဘူးထူးထူးခြားခြားနေနဲ့ဒါပြောရမယ်ဆိုရင်တော့ Group B မှာတော့ကျွန်တော်တို့ Liverpool ရယ် Atletico Madrid ရယ် Porto ရယ် AC Milan ရယ် ရှိနေလို့အဲ့ဒီ group ကတော့နည်းနည်းလေး data အပြိုင်ဆိုင်ဖြစ်လာနိုင်လို့ရှိတယ်။ Channel group တွေမှာတော့ data နှစ်သင်းက data ကောင်းပြီးတော့နှစ်သင်းကတော့ကျွန်တော်အလဲလက်တန်းပုံစံမျိုးရှိတဲ့အတွက် data တိတ်ပြီးတော့တော့ data မရနာ group လို့ပြောလို့မရတဲ့အနေအထားဖြစ်ပါတယ်။ဒါကတော့ data Champions League group stage မျိုးခွဲပွဲနဲ့ data စူရီချွေပွဲအတွက် data ပြောပြပေးတာဖြစ်ပါတယ်။ဒီနောက်မှာတော့ကျွန်တော်အပြောင်းအရွှေ့ဘက်ကိုသွားမယ်ဆိုရင်တော့ကျွန်တော်ရဲ့ကိုယ်လင်ကစားသမားဖြစ်သူတမေယိုဘာကာယိုကိုကတော့ AC Milan အသင်းနဲ့ဈာမသဘောတူညီမှုရရှိခဲ့ပြီလို့သိရပါတယ်။ Report ရဲ့ပေါ်ပြချက်မှာတော့ Chelsea အသင်းက ဘကရုကိုကိုကနအူ2023ထိ extension စာချုပ်ချုပ်ဆိုဖို့ပြုလုပ်ထားရကနေခုချိန်မှာတော့2024ဒီရှိမဲ့တဒန်းတို့စာချုပ်ကိုချုပ်ဆိုခဲ့ပြီးတော့ ACBLAN အသင်းကို200ဒီကြငှားချသွားမှာဖြစ်တယ်လို့သိရပါတယ်အဲ့ဒီတော့မှတော့ဝယ်ယူနိုင်မဲ့အခွင့်အရေးတွေအနေကိုနဲ့ကျွန်တော်ယူရိုတန်20နဲ့သဘောတူညီမှုရရှိထားခဲ့ပြီးလို့ဆိုထားတာဖြစ်ပါတယ် တချို <im> ့မှာတော့ obligation to buy လို့ပြောတယ်တချို့ report တွေမှာတော့ option to buy လို့ပြောပါတယ်။အပြောင်းအရွှေ့ဈေးကတော့ယူရို80ပဲ။ဒီနှစ်ရာစီကိုတော့အရင်ဥဆုံးငှားချသွားမှာဖြစ်ပါတယ်။ instantion ကတော့2024အထိဖြစ်ပါတယ်။ဒီတော့ဘာကာယိုကိုကလည်း Chelsea အတွင်းကလည်းထွက်ခွာဖို့အတွက်လုံ့ဝသေချာသွားပြီပဲဖြစ်ပါတယ်။နောက်ထပ် damage ဖြစ်သွားတဲ့အပြောင်းအရွှေ့တစ်ခုကတော့အားလုံးသိကြတဲ့အချိန် Chelsea အတွင်းရဲ့နောက်ခံလူ Kruzuuma နဲ့ West United တို့ပဲဖြစ်ပါတယ်။ Zuma အနေနဲ့ West United ဘက်ကကမ်းလှမ်းချက်တွေကိုဒါ personal ရ personal tens တွေရလည်းလက်ခံသဘောတူညီခဲ့လို့အပြောင်ရွှေကပြင်းပြောက်သွားခဲ့တာဖြစ်ပါတယ်။ကနဦးမှာတော့ဝက်ဆန်းနဲ့ချက်စီးတို့ဈာမအပြောင်ရွှေပြက်ပြက်လူမီပါဖြစ်ခဲ့ပေမဲ့ကစားသမားကပြန်ပြီးလက်ခံလိုက်တာကြောင့်မို့လို့ဝက်ဆန်းယူနိုက်တက်အသင်းနဲ့ဇူမာကိုခေါ်ယူနိုင်တော့မှာဖြစ်ပါတယ်။ဇူမာကတော့လက်ရှိအချိန်မှာပြည်ပမှာရှိနေတာကြောင့်ဘယ်ရစ်မှာပဲဒါဆေးဆေးမှုခံယူပြီးတော့ပေပါကော့တွေအားလုံးကိုပြုလုပ်ပြီးတော့ဝက်ဆန်းယူနိုက်တက်အသင်းကိုပြောင်းရွှေ့သွားမယ်လို့သိရပါတယ်။ချက်စီးနဲ့ကတော့ဇူမာကိုရောင်းချရတာကနေဒါယူရိုတန်30ပေါワーဖြစ် လားစား ng ားတဲ့ဝင်းရရရှိမယ်လို့သိရတာပဲဖြစ်ပါတယ်။ဘာပဲပြောပြောဇူမာအတွက်မှကန်နဲ့ရွေးချယ်မှုတစ်ခုလို့ပဲကျွန်တော်ပြည်သက်တွေကတော့အောက်မေ့နေမှာဖြစ်ပါတယ်။ပြီးတော့ဇူမာရဲ့ဒါပေးဆက်ခြင်းစိတ်တွေအားလုံးကိုလည်းစစီပြည်သက်တွေအားလုံးကအမှတ်ရနေမှာဖြစ်ပါတယ်။ဇူမာကိုယ်တိုင်ကတော့ဒါချက်စီးသင်းမှာဆက်ရှိခြင်းနေပေမဲ့လည်းသူ့ရဲ့ဒါ future plan မှာချက်စီးရဲ့ future plan မှာသူမပါဝင်တော့တဲ့အနေထားမှာအတင်းပြောင်းလိုက်တာကတော့စားသမားတို့အကောင့်ဆုံးဖြစ်တယ်လို့ယူဆမိတာဖြစ်ပါတယ်။ အစတဲမှာပဲချက်စီးတင်းကဇူမာကိုဝဆန်ယူနိုက်တက်အသင်းထံယောက်ချနိုင်ခဲ့ပြီးတဲ့နောက်သူတို့ရဲ့အဓိကဖြစ်တဲ့ဂျူလစ်ကိုနီကိုခေါ်ယူဖို့အတွက်ရှေ့ဟိုမြင့်လှုပ်ဆောင်လာပါတယ်။စပေါ့ဝင်းနက်ရဲ့ပေါ်ပြាច់ချက်မှာတော့ဆီဗီးယားအသင်းရဲ့ဥက္ကရာဖြစ်သူဂျိုးစ်ကာစထရိုကတော့လည်းရှိအချိန်ထိသူတို့ကဒီဂျူလစ်ကိုနီဒီသူတို့ရဲ့ကစားသမားအဖြစ်သာရှိသေးပြီးတော့သူတို့အနေနဲ့ကလန်လန်လာမယ့်ကလန်မှုတွေကိုစောင့်ကြည့်နေသေးပေမဲ့အခုချိန်ထိတော့ထူးထူးခြားခြားမရှိသေးဘူးဆိုပြီးစပေါ့ဝင်းနက်ကပေါ်ပြတ်ထားပြီးမယ်။ စကန်စပေါရဲ့ပေါ်ပြချက်မှာတော့ချက်စီးသင်းနဲ့ဆပီယာသင်းတို့ကြားမှာဂျူလစ်ကိုတီးရဲ့ saturation နဲ့ပတ်သက်ပြီးတော့ပေါင်63သန်းနဲ့သဘောတူညီမှုရရှိခဲ့ပြီဖြစ်တယ်လို့သိရပါဗျာ။ဂျာနဲ့ရပ်ပိုင်းတွင်မှတခြားဒီအပြောင်းအရွှေ့အစိပ်ပိုင်းတွင်အားလုံးကို total agreement totally agreement ရရှိအောင်ဆွတ်ဆောင်လို့ ਆ မှာဖြစ်ပြီးတော့ချက်စီးသင်းနဲ့ဆပီယာသင်းတို့ကြားမှာဂျူလစ်ကိုတီးနဲ့ပတ်သက်ပြီးတော့ agreement ကရရှိနေပြီလို့သိရပါဗျာ။ဒါ report ရဲ့ပေါ်ပြချက်ကတော့တစ်ခုနဲ့တစ်ခုတော့ ନି ແນလေကြားချားနေပေမဲ့ အခြေအနေကတော့ကောင်းတယ်လို့ပဲကျွန်နေလည်းယူဆရမှာဖြစ်ပါတယ်ဂျူလစ်ကိုန်ဒီကဈူးမားလဲထွက်သွားပြီးဆိုတော့ချက်စီးသင်းတွေလည်းတေကြပေါ့ကိုအချိန်ဟုံမြင့်လုံးဆောင်တော့မှာဖြစ်ပါတယ်တစ်ဖက်ကဂျူလစ်ကိုန်ဒီပြီးတော့နောက်ထပ်ချက်စီးလိုချင်နေတဲ့ကစားသမားတခြားပေါ့အဲဒါအတလက်တီကိုမက်ထရစ်အသင်းရဲ့ဝယ်လက်ကစားသမားဖြစ်သူစာ우၂ရက်နဲ့ပတ်သက်ပြီးတော့အတလက်တီကိုမက်ထရစ်တဲ့ချက်စီးသင်းတို့ကြားပေါ့ကကနံဦးတရာစီအင်္ဂါကိုတော့သဘောတူညီမှုရရှိခဲ့ပြီးဖြစ်တယ်ဒါပေမဲ့ချက်စီးဘက်ကတော့ဒီတရာစီအင်္ဂါခေါ်ယူမယ်အဲ့ဒီနောက်မှာတော့ option 2ပိုင်းမဲ့ထည့်ကျင်တယ် ဖြစ်နေတာကအတလက်တီကိုမက်ထွေအသင်းကတော့ဒီတရာဒီမှာသူ့ရဲ့ကစားသမားကိုချယ်ဆီအသင်းနဲ့အငှားခေါ်ယူအဲ့ဒီနောက်နောက်နှစ်မှာတော့ option to buy မမွေးမနေရဒါစာချုပ်မျိုးထည့်သွင်းခြင်း ਨੇ အတလက်တီကိုမက်ထွေအသင်းကသူ့တို့ကစားသမားတို့ပေါင်သန်း၄၀လို့ရှိတယ်ဒါအ삐သက်ရောင်းချရတာကြီးနေပေါ့ချယ်ဆီကတော့အဲ့လောက်ထိမပေးချေခြင်းတဲ့အနေထားရှိတယ်ပြီးတော့ option to buy နဲ့မထည့်ချင်ဘူး option to buy ပဲထည့်ချင်တယ်ဒါကြောင့်မလို့ချယ်ဆီနဲ့အတလက်တီကိုမက်ထွေအသင်းတို့ဈာန်မာတော့ဆွေးနွေးမှုတွေကဆက်လက်ပြီးတော့ရှိနေတာဖြစ်ပါတယ် ဒါပထမသဘောတူညီချက်ဖြစ်တဲ့အင်္ဂါကိုတော့နှစ်သိန်းလောက်သဘောတူတယ်ဒါပေမဲ့အပိဓာမိုဘယ်မနီယာနဲ့ဒါဝယ်ယူခုရက်နဲ့ဒါအော့ရှင်တူပိုင်နဲ့အပလ िकेशन တူပိုင်ဈာမှာတော့ချက်စီးသင်းနဲ့အတလက်တီကိုမက်ထရစ်သိန်းလို့ရဲဈာမှာဆွေးနွေးမှုတွေဆက်လက်ဖြစ်ပေါ်နေတာဖြစ်ပါတယ်။နောက်လီဗာပူးအသိဉဏ်ဂုဒ္ဓမာဖြစ်သူအဲလက်ဇက်ပါကာကတော့ရိုမေလူလูกာကူဟာတကယ်ကိုဂရိတ်ပလေယာတရားဖြစ်ပြီးတော့ချက်စီးသင်းဟာသူ့ကိုပိုင်ဆိုင်ခဲ့တာကတကယ်ကိုကောင်းမွန်တဲ့လက္ခဏာဖြစ်တယ်လို့ပြောကြားခဲ့တယ်။ တဖက်မှာလေချက်စီးသင်းဟာဒီရတီမှာအကောင်းဆုံးသောအနေအထားမှာရှိနေပြီးတော့တကယ်ကိုတောင်နေတဲ့အတင်တသိင်ဖြစ်ပေမဲ့သူတို့အနေနဲ့ပြိုင်ဘက်ရဲ့အပေါ်မှာစိတ်ဝင်စားမှု focus လုပ်သွားမှာမဟုတ်ပဲနဲ့သူတို့လုံးစရာရှိတဲ့အလုပ်တွေပုံမှာပဲ focus လုပ်သွားမှာဖြစ်တယ်ဆိုပြီးတော့အင်တာဗျူးမှာပြောကြားခဲ့တာဖြစ်ပါတယ်။ဒါလာမယ့်စနေနေ့မှာဆိုရင်လီဗာပူးအသင်းနဲ့ချက်စီးအသင်းတို့ကလီဗာပူးအသင်းရဲ့အမ်ဖီကွင်းမှာရှင်ပြိုင်ကစားဖို့ရှိနေတဲ့ဂျိမ်းအလီစင်ဘကာရဲ့ပြောကြားချက်ကိုဝင်မြတ်ပေးတာဖြစ်ပါတယ်။ အစတဲမှာပဲချက်စီးသင်းကဘာစီလိုနာအသင်းရဲ့အသက်18နှစ်အရွယ်စင်ထရယ်မဖီတာတယောက်ဖြစ်တဲ့အလီယမ်မိုရီပါကိုခေါ်ယူဖို့အတွက်ကြိုးပမ်းနေတဲ့အချိန်ပြိုင်ဘက်မျိုးကအသင်းတရင်ဖြစ်တဲ့စပါးအသင်းကလည်းဒီကစားသမားကိုခေါ်ယူဖို့အတွက်အရှင်ဟုန်မြင့်လှူဆောင်လာတယ်လို့သိရပါဗါးကစားသမားကတော့ပထမဦးဘာစီလိုနာနဲ့ချက်စီးသင်းကြားမှာဆွေးနွေးမှုတွေရှိနေပေမဲ့စပါးအသင်းဟာလည်းအခုချိန်မှာခေါ်ယူဖို့နီးစပ်နေတယ်ဆိုပြီးတော့ပေါ်ပြခဲ့တာပဲဖြစ်ပါတယ်ဒါရီအားလုံးကတော့ချက်စီးသင်းတွေအားလုံးကိုစူးစူးပေါ်ပြပေးလိုက်တာပဲဖြစ်ပါတယ်ချက်စီးပြိုင်သက်တွေအားလုံးနဲ့ကျင်းတဲ့အားရလိုက်မယ်လို့ပြောရင်းပါတယ် အဲ့ဒီအားလုံးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် See you next video ပါ